ပြည့်စီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်love ya ba che li e one day so i found
ကျုပ်ကမှလည်းမပြည့်ဘူး။မင်းသိတဲ့မဲ့ထင်တဲ့ကိစ္စကဘာလဲ။ကျုပ်ကမှလည်းမပြည့်ဘူး။မင်းသိချင်တယ်။သိမှာပေါ့။ဒါဒီတော့တောင်ပြောချင်တယ်လို့ရှိရင်ဟုတ်ပါ။တိတ်နေရှိတယ်။အဲ့တိတ်နေမော့ချင်လို့ပြောချင်တာပြော။မင်းပြည့်ရဲ့နောက်ဆုံးဆန္ဒ တည်တဲ့ဆိုင်ရေးသွားတဲ့ကိစ္စမင်းဖေကသူပိုင်ဆိုင်သမျှအားလုံးကိုတို့တယောက်ထဲကိုပြောသွားတယ်မင်းကိုဘလို့အကြောင်းမျိုးနဲ့ပဲဖြစ်ဖြစ်ဘုရားတစ်ချက်မှပေးရတယ်ဒါအဖေရဲ့ဆန္ဒပါဒါဆိုရင်တော့အဖေကခင်ဗျားတို့ရောချစ်တာပဲ မင်းဖေကမင်းအတွက်မစဉ်းစားခဲ့ပေးဘူးလေတို့ကတော့မင်းအတွက်စဉ်းစားပေးထားပါတယ်ခင်ဗျားကျွန်တော်တို့ဘာမှစဉ်းစားစရာမလိုဘူးခင်ဗျားပိုင်ဆိုင်ထားတဲ့အဖေရဲ့ပစ္စည်းဥစ္စာတွေကိုပဲခင်ဗျားဘလို့သုံးဖြုံမလဲဆိုတာခင်ဗျားစဉ်းစားငါကအဲ့လိုစကားမျိုးမပြောနဲ့မင်းဖေကငွေမဲ့လို့ယူခဲ့ရမှာမဟုတ်ဘူးဒီဘာကြောင့်ယူခဲ့လဲဆိုတာမင်းဖေအသိဆုံးပဲ ဖေကခမရကိုဘာကြောင့်ယူခဲ့ရလဲဆိုတာကျုပ်ကိုပြောမထားတဲ့အတွက်ကျုပ်ရဲ့ထင်မြင်ကတော့ခမရကျုပ်ဖေကိုငွေမဲ့လို့ယူခဲ့တာပဲ။ငါ့ကိုနောက်တစ်ခါအဲ့လိုစကားမျိုးမပြောနဲ့ပြောပါပဲ။ခမရကျုပ်ကိုစကားပြောဒီနေရာကိုချိန်တာလေ။အဲ့တော့ကျုပ်ရင်ထဲရှိတဲ့စကားတွေအကုန်လုံးခမရကပြောပါပဲ။ ဘာကြောင့်ယူခဲ့လဲဆိုတာမင်းသိစရာလဲသိအောင်လဲငါလုတ်ပြမယ်ဟဲဒီကြမှာမင်းငါ့ကိုစော်ကားခဲ့တာပြီးပြောခဲ့တာတွေအတွက်နောက်နှမရစီဒီပါတင်ညိုဆိုတဲ့ကောင်နောင်တော့အကြီးရပါစေဆိုပြီးတော့ဖျားသခင်ရှေ့မှာဒူးထောက်ပြီးတော့ခင်ဗျားနေ့တိုင်းဆုတောင်းတာပါ
ဖေဖာရီရှောက်လုပ်ခဲ့တာလေဗျာ။အဲ့ခင်လေးဆိုတဲ့မိန်းမအဖေဘောအခုလိုစိုးသက်ခိုင်းတဲ့မိန်းမသိရင်ကျွန်တော်တားခဲ့ပါရဲ့ဗျာ။ကျွန်တော်တားခဲ့ပါရဲ့ဗျာ။ဖေနောက်အိမ်တော်ပြုမဲ့ကိစ္စနဲ့ပတ်သက်ပြီးငါသားဆန္ဒဘယ်လိုရှိရဲဆိုတော့ဖေးတည်တယ်ကွာအေးမကြည်နဲ့တာပဲဖြစ်ဖြစ်တဘောမတူတာပဲဖြစ်ဖြစ်ပေါ့ကွာမင်းရဲ့နဲ့မှာရှိတဲ့အတိုင်းဝင့်ဝင့်လဲလဲပြောနေတာပုံမှန်လည်းပြောရတယ်အဖေခုလိုလက်မှတ်ထိုးပြီးမှကျွန်တော်ဖွင့်ပြောတာဖေကျွန်တော်လူရမသွင်းတာပဲဒီလိုကိစ္စမျိုးလက်ခံနိုင်တဲ့သားသမီးကိုရှိရင်ဖေကျွန်တော်ပြအဖေဘဝတော့ဆုံးဖြတ်ထားတဲ့ကိစ္စကိုကျွန်တော်ကန့်ကွက်တာတွေထောက်ခံတာတွေမလုပ်ချင်ဘူးကျွန်တော်ကန့်ကွက်လေအဖေလုပ်ပြီးသွားပြီပဲဥစ္စာဖေးဆုံးပြချက်တိုင်းပေးဆက်လို့ပါဗျာ။ငါသားဘက်ကလုံးဝလက်မထပ်ပါနဲ့ဗျာလို့ကန့်ကွက်ခဲ့မယ်ဆိုရင်အဖေကလည်းမင်းအတွက်ပြန်စင်စားပြရမှာပေါ့။ဟမ်။ဦးမိုးတိန်ရဲ့သားတယောက်အနေနဲ့မင်းမှဒီအခွင့်အရေးတော့ရှိပါပြီ။ခွင့်ရေးဆိုတာတေးကြမှုရှိမှတန်ဖို့ရှိတာပါပဲခဏလောက်ပဲစုပ်ကင်ဝင်ရှိမယ်အခွင့်အရေးမျိုးတော့ကျွန်တော်မလုပ်ချင်ဘူးဖေးရဲ့စံနှုန်းအကောင့်ထည့်ဖို့လိုက်ပါကျေးဇူးတင်ပါတယ်ဗျာ။ဟောတန်ကခင်လေးရဲ့မောင်အောင်မော်တဲ့။တွေ့ရတော့ဝမ်းသာတယ်လို့မပြောနိုင်ဘူးကွာ။ဟောနေ။သားလည်းကွာ။ကိုနဲ့အတူနေရမယ်ကိုမိသားစုပေါ့။အဲ့လိုမနောက်အောင်။ကျွန်တော်နောက်နေတာမဟုတ်ဘူး။အတိပြောနေတာ။တိန်ညိုတိန်ညိုငါတို့မောင်နှမနှစ်ယောက်ဒီအိမ်ကိုရောက်လာပျော်လွန်းလို့ဆိုတာမင်းတနေသိစီရမယ်
要怕要怕咱高哪一大哥。哎呀，孙子，谁在做嘞？他们里边的啥？年底加班忙得有变心，喏。那没弄一门东西了，没弄呀嘛。你弄没有呀？爸比罗来说，没俺你妈那债你弄，哎妈你弄没有？谁这么说呢？我。说我哥，明天过两天你聊着别的嘛。哎，那我俺这个干的可不好，这个。对呀，没呀嘞，俺妈你不困倒你了，我俺明个路表你了。啊，没有没有，姐妹，我俺你妈那债你了，俺来看爸们了，保住爸们了，啊。那我用钱买的，没有技术的嘛，哥。那时间对我，不然我妈得啥么跑得了？不然嘛，连么好点么老夫说来可听了，啊，不一般。哦，俺没有用米大嘛，哥。嗯，明天哪里么搞嘛了？阿林，后面管得来了，啊？后面怎么管嘛，哥？他们还一万多人内奸在一起哟。嗯，皮呢？没关系啦，表，哎妈，爸不露没内奸呐，爸不露。皮没嘛，这要退休来。哈哈哈，咋没有啊？没嘞，阿姐们，俺你妈有病来不？阿拉比多阿拉不？那老板你们没啊？俺得给我生意呢呀。不客气嘛，俺没有嘞，现在都退下来哎，没你那点的力多好喽。没有啊，谁顾比马皮没？给啦，太棒没？给拉的嘛瓜，太阳的没给拉拉拉，他他他，拉没？你没有在淘宝什么好买买，俺都说两万的瓜。哎呀，没朋友来什么说呢哦，对吧？都路边骗那边，哎喽，地震呢，地半震呢，半薄瓜。哎呀，咱们俺没说呢，你那边现在嘞，都没嘛油来给啥哦？俺现在洗的在包过来都行，扒皮断了。哎，都没麻痹，哎，都没麻痹。哎呦我，俺妈也说俺们买的都没表了，都晒干净了，慢的。好过，俺是说些没俺妈的都不要了不？没来嘛妈，没来妈呢？哎呀，俺是说没龙啊，来我也不，俺不要没。别的哪只苦嘛，那怕是龙买的说不龙你呢嘛，没骗人。哎呀，怕你老家一只苦老多，没高面修长的鸡，不走嘛嘛妈屋，慢呢。哈哈哈哈哈，俺俩又不为了让老百姓得嘞，那俺不要没。老家一嘛，俺买的一万四的苏老些。嘿，老干嘛？路里表表你的，是不哎？是不？是个老片的老戏了。哎，没有俺表妹，没在他那头。哪头呢？哎，没表呢，是不哎？路别个哪路，不离不开路，是哪里？俺们这样那苦太太对路别的，俺妈呢？俺们叫我们姑姑。这怕大面呢？俺妈送票不么？现在那个，
ေးပြဿနာမတက်ချင်ရင်သူများအမှန်တရားမကျူးကြော်နဲ့ပရိပခမဖြစ်ချင်ကို့အမှန်တရားနဲ့ကိုနေအေးအခုမင်းအဖေရဲ့လေအမှန်တရားအသစ်ဆက်ဆက်ကလေးဟာသူ့ရဲ့ဇနီးပဲမင်းအဲ့သူ့ရဲ့ဇနီးနဲ့ထိတ်တိုက်တွေးဖို့မကြိုးစားနဲ့ပြောငါ့ဘုရားအမှန်တရားသူ့ဇနီးမရဆိုတော့ငါ့အမှန်တရားမင်းရဲ့အမှန်တရားဟာမင်းရတော့သွားမလားငါလဲလိုက်ခင်မလေးအိမ်မှာငါနဲ့စံပယ်နှစ်ယောက်တည်းဆိုမတင်တော်ဘူးလို့ထင်တာလို့ပေါ့အာမင်းလိုက်လို့ဖြစ်ဘူးကွာအခုသွားမခီးရအနေများတယ်တောင်မင်းငါနဲ့လိုက်ခဲ့ရင်ငါတို့လည်းဝင်တို့ဝင်ဘူးကြီးဖြစ်တယ်မင်းအိမ်မှာရှိနေကွာညီမလေးတို့လည်းစိတ်ချတာပေါ့မင်းတို့လည်းငါယူမိတာမင်းကောယူနေဟုတ်တယ်ဘဝဝင်ချင်ဆိုတာရှိသေးတယ်ဒီဘဝဝင်ချင်တစ်ခုခုမြင်သွားတာတို့တွေ့သွားတာတို့ဆိုလို့ရှိရင်စင်တော့တော့တိတ်ခါကြပါရယ်ကွာ။ဒါဖြင့်ဒီလိုလို့ကွာ။မင်းမရှိရဲ့ချိန်မှာငါအိမ်ပြန်မယ်။အိမ်ပြန်ပြီးတော့ငါပတ်စံစုရမယ်။ဒီမင်းပြန်ရောက်ပြီဆိုတော့ငါဖုန်းဆက်လိုက်။ငါပြန်တက်လာပြန်တော့။အေး။ငါသွားမှလည်းတည့်ရနေပဲ။ဟမ်။ငါရောက်တာနဲ့မင်းကိုဖုန်းထိုးလိုက်မယ်။အေး။ပြီးတော့တက်ခဲ့ပါဦး။အေး။နော်不要进来
เปลี่ยนย้อมหล่ามาเว้ยงารู้สึกเอี้ยอะไรยอกพ่ะงาไม่ยอมเปล่าตาไปแม่ๆอ่ะงาด้วยใส่ไม่ปูบาเนี่ยตะยั่วใส่ไม่ปูเนี่ยรู้สึกแม่คิดเลยสวยไม่มาเนี่ยตะหนาขึ้นมาสู้ปูอ่ะบ่ตะยั่วแม่อ่ะหนีแกสู้รู้ตางารู้ว่าหนีแกอ่ะล่ะงารู้มองมาเนี่ยสู้แล้วไม่ด้วยยังใส่ปูนี่ล่ะกว่าตะยั่วชิชูท้าล่ะดิสิแล้วทําไมไม่กินท้าล่ะเนี่ยเนาะ เจ้าบ่แล้วมองนับญาติตรงนี้เราชู่เลยมาปีนี้อ่ะซะเดียวไอ้นี่ดุ๊กดุ๊กใช่ไหมนี่น่ะกินดุ๊กดิสักไม่ต้องไปเลย ซาชิบิจิโอโมเดย์ซูเรซูชองมิงโกตักเคลกอนซาเตมามาตุตักเคลกโมเดย์ซีซั่นชันนาโฮยกงโนมาปายบายทาบิเมมามาเปียวมาเมย์
ဟိုးအရင်ကစင်စင်ရဲ့ရဲ့ဘဝလေးပါပဲပြန်လို့ခြင်းတယ်ကဲကျမဆိုတာဆေးအစ်စ်တုပ်ပြီးပြန်ဆွဲခွင့်ရှိတဲ့ပကြီးကားတစ်ချပ်ဆိုတော့ဒီကောင်းပါလေဟိုလေအဲ့ဒီလိုသာဖြစ်ခဲ့လေဆိုရင်မမတို့မောင်နှမအတွက်ဆေးရသားအိမ်လေးတစ်လုံးပဲလိုချင်ပါတယ်啊媽媽ပြန်လာပြီလားပြန်လာပြီတဲ့ทำไมเนี่ยดูชอบมากထမလေးငါတမိန်နေနေချောင်းထားလားဟုတ်တယ်မမရဲ့ဒီမှာနှစ်ယောက်တည်းရှိတာဗျာကျွန်တော်မလျှော်လို့ဘသူလျှော်မှာလဲမမရဲ့ဘာလို့လျှော်တာလဲငါငယ်ကြီးမှာပေါ့မကြီးပါဘူးမမရဲ့ကျွန်တော်ကအငယ်ပဲဥစ္စာငါအငယ်ဆိုပေမဲ့လေငယ်မကြီးဘူးဆိုရင်တော့မင်းဖုံးနေမှာလေမနိုင်ပါဘူးမမရဲ့ဟိုးအရင်တော့ဆိုလေစစ်သွားတိုက်တဲ့စစ်သားကြီးကအန်ဒီရဲ့ကင်းအောင်ဆိုသူတို့မိဘသူတို့အမေရဲ့ထမိန်အဲ့ဒီအစလေးတို့လက်မင်းမှာစီးွားကြတယ်အဲ့ဒါအမေငါအမမတူဘူးလေဟဲ့နင်းရလဲတူတူပါပဲမရဲ့အဖေရောအမေရောဆုံးသွားတဲ့အချိန်မှာကျွန်တော်ကလူမှန်းသူမှန်းတော့ပြီးသေးတာပေါ့မမသာအဲ့တော့ပစ်ချခဲ့ကျွန်တော်လူဖြစ်လာမှာမဟုတ်ဘူးအခုလို့မမဈေးရောက်ပြီးကျွေးလို့ကျွန်တော်လူဖြစ်လာတာမမကျွန်တော်ရဲ့အဖေကျွန်တော်ရဲ့အမေကျွန်တော်ရဲ့တူဒီသောမိဘကိုမိဘရဲ့အဝတ်အစားတွေကိုလျှော်ပေးတာဖုံးမနေပါဘူးဟုတ်ပါပြီဟုတ်ပါပြီအရှုံးပေးပါရနော်ဒီကောင်လေးစကားကတော်တော်တက်တယ်ဒါနဲ့ဒီနေ့ချက်မှာဘာဟင်းချက်မှာလဲဘာဝဲလာလဲမဝဲသားသုံးထပ်တာဝဲလာတယ်အဲ့ဒါအောင်မယန်းသေးလေးနဲ့ချက်ပေးမယ်ကြိုက်တယ်မလားကြိုက်တာဗောမမရဲ့တွေ့လားတွေ့လားမမအဝတ်အစားကြီးလဲလျှော်ပေးလိုက်ကောဖုံးကချင်းချင်းကိုအကြီးပြတ်သွားတာကျောင်းလိုဘိုက်တော့စားလိုက်ဘိုက်စားဆိုလို့ရှိရင်လေတော့ရေတော့ချိုးမြန်ချိုးမြန်ချိုးတက်ခက်ချက်ထားလိုက်မယ်ဟုတ်ဟုဟင်းသင်းရွက်တွေကလမ်းဆန်းတာဘယ်ဈေးလဲလို့ကြီးတာနင်တော့ဘာဝယ်မှာလဲဟိုတော့ကလေရှေးရှေးကြစ်ကြစ်လေးလေးစားလို့ရှိထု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 နေရာလေးဝဲချင်းတယ်ညမရိုင်းရည်လားဟမ်လူဘာမဝနဲ့နော်ညမချင်းမစားမလားမဟုတ်ပါဘူးညမလေးအကိုတို့ပြောတာကဟောက်လို့ရှေးရှေးကြစ်ကြစ်လေးခါကျုပ်မူလေးပြောတာဟောက်တယ်မရှိပြေလာအဲ့လိုစားလိုက်ထုတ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 ်နဲ့မြင်နေမှကြိုက်တာဘာဝနဲ့ကောင်စားလိုက်ခွက်ခနဲမိအမဆွေမျိုးမိသွားတယ်ဒီလေးမင်းကဘာလဲဘာကိစ္စအဲ့လိုတော့ဒေါသကြီးရတာလေဟဲ့စိတ်ကိုချောက်မှာပေါ့ဘုမာလေဒီကောင်ကြီးမဟုတ်ပြောနေစကားကြီးနားထောင်ကြည့်အောင်ကျွန်တော်ဘယ်လိုခံနိုင်ပါလဲဟဲ့နေသေးမခံနိုင်ဆိုလို့ရှင်နေပါစကပြောလေဘာလို့စတဲ့နေလက်ကပါတာလေလက်ပါရုံနဲ့မဟုတ်မမကိုအဲ့လိုစုံငါတို့ကတော့တော်ပါတယ်မာတော်ပါတယ်မာဘူမပြောမိစိတ်ထဲလေးနဲ့နေအောင်ဟာနင်းနဲ့လည်းခက်ပါလေဟဲ့ခက်ပဲနင်းနဲ့လည်းဟဲ့နားလို့လားနင်းနဲ့ရောနားရောမာနင်းဒီနေ့ကစားရည်အိမ်ထဲကြီးနေလုံးဝမထွက်နဲ့ဟိုကောင်နင်းကိုချောင်းရံရိုက်မှာဈေးတက်လည်းမလာနဲ့ကြားလားဈေးတက်ရတော့မလာတော့ပါဘူးအပြည့်လို့ဆိုမမကလည်းဈေးပေးမရောက်တော့ဘူးဟမ်ငါဈေးမြောင်းကငါဘာလို့မှာဘာမှမလုံးနဲ့တော့ကျွန်တော်အလုံးလုံးမယ်မမကိုကျွန်တော်ရှာကျွေးမယ်ဟဲ့နေခုလည်းကျွဲနေနွားတွေအလုပ်တွေအိမ်လုပ်တွေနေလုပ်နေရတယ်နေနဲ့နေလုပ်ဆရာရှေ့ဆက်လုပ်ငါလည်းငါဈေးရောက်မှာပေါ့အဲ့အလုပ်တွေကဘယ်လိုလုပ်ပြီးချမ်းသာမှာလဲမမရဲ့မမကိုလူတွေအဲ့လိုထိခွားကြီးပါဆော်ကားလည်းကျွန်တော်မခံနိုင်ဘူး
ပြီးမမတသက်လုံးကကျွန်တော်ကိုရှာကြွေးခဲ့တာအခုကျွန်တော်လည်းကျွန်တော်အလုပ်လုပ်နေပြီပါရဲ့နေငါ့ဘော်တိတက်တာငါအယံဝမ်းသာပါတယ်ဒါပေမဲ့နေဘာလုပ်လုံးမှာလဲရရအလုပ်လုပ်မှာဗောကျွန်တော်မှာခြေထောက်တွေရှိတယ်လက်တွေရှိတယ်ဒီခြေထောက်တွေလက်တွေရှိနေဆိုရင်မမဘာမှလုပ်ဆရာမလိုတော့ဘူးအဲ့ဒါမှကျွန်တော်စိတ်ချမ်းသာမှာဟေးလေနေစိတ်ချမ်းသာမယ်ဆိုလို့ရှင်လုပ်ပေါ့ပင်မန်းလာပြီဆိုလို့ရှင်ငါ့ကိုပြောငါဈေးပြန်ရောင်းမယ်ဟုတ်ပလားမမဘယ်တော့မှဈေးမရောင်းရတော့ဘူးမမကိုချမ်းချမ်းသာသာထားနိုင်အောင်ကျွန်တော်ကြိုးစားจริงๆว่ะเหรอมาเอ๊ะจนไม่ต้องมาวุถ้าสมมุติด่าเนี่ยนี่เหรอบาลูยောက်เนี่ยล่ะฮะมันผิดซะนี่มันนั่นเปาะเนาะไม่เปาะสิด่าเลยอกงาผุบไปแล้วบะซะเนี่ยหมอเปลี่ยนไล่มาบะบัดเนี่ยงาไอ้ตัวนี้มาตีว้ามาบ่มาเอ๊ะตีไม่สิไม่ตีสิเนี่ยงาบะนั่นเปาะบะบัดลงน่ะแหละฮะจนไม่เปาะลงไม่อยากหรอกมาโหมนี่งาไม่ยอมเนาะบ่ติล่ะตรงเนี่ยนี่เบ้งซ้ํามล่ะကျွန်တော်ဘိန်းစားမဟုတ်ဘူးဒီဘိန်းစားလေငါမောဘိန်းစားလေမလို့ဘယ်တော့မှမစင်သားမိဘူးအမကျွန်တော်ဘိန်းစားမဟုတ်ဘူးကျွန်တော်ဒီဘိန်းတွေကိုရှောင်းတယ်ကျွန်တော်ပြန်ယူတယ်ကျွန်တော်ဒီဘိန်းကစီးပွားရှာတာပါကျွန်တော်ဘိန်းစားမဟုတ်ဘူးကျွန်တော်ဘိန်းစားမဟုတ်ဘူးပါဘယ်လိုကနေမလုပ်လို့လဲဘယ်တော့တော့လောက်ခိုင်းလို့လဲဘာကျွန်တော်ချဲတာသားချင်တယ်ပါမမဇာမိမစီရောက်ပြီးသူများဆော့ရအောင်လည်းကျွန်တော်မခံနိုင်ဘူးမိုးရိုင်းမိုးရုံစိတ်တိုင်းလေးမလုံးတဲ့ဒီစင်စားအိမ်ကြီးမမကိုရှုံထုတ်စေချင်ပြီတော်တယ်ဒီမအောင်မငါလမ်းမမစီရောက်လို့ငါ့ကိုဘသူကပဲအထင်သေးသေးငါကယူမဆိုင်ဘူးနေ့တအူရတဲ့မိဘဆိုဆိုင်နေငါဘဝင်မြင့်နိုင်တယ်ငါကောင်းယူနိုင်တယ်ငါရွေမိုးမလုံးလေးမလုံးနဲ့ဟိုက်စင်စားအိမ်ကလေငါတို့မောင်နှမတယောက်ရဲ့ချစ်ချင်းမြတ်တာနဲ့နှွေထွေးနိုင်တယ်။ငါပတ်သက်မချမ်းသာခြင်းဘူး။ငါစိတ်ချမ်းသာခြင်းနဲ့။အမေ။ဒီကိစ္စကဒီကိစ္စကိုမထောင်ကြတော့ရင်ငါတို့စီရင်တိုင်းရ။ဘိုးမလုံးလေးမလုံးနဲ့ပြင်။စိတ်မမလုံးနဲ့သုတ်တဲ့သက်ရှိသူတို့ကမိသားမယုံလား။မိသားနဲ့အော်လာမချဲဘူးလားဘယ်။ဘာဒီလောက်တည်းနေဒီစီရင်ဆိုင်ကိုလောက်နေတော့ငါစီရင်ဖြစ်တယ်။ဘာစီပြရောဘူးကဘာစီပြရောဘူး။ဒီရောက်သွားကြတယ်ဒီတော့ဒီလိုတော့မလုပ်တော့ဘူး။ဒီကေပြောရလား။တကယ်ပြောတာ။ဒါပေမဲ့နောက်ဆုံးတစ်ခေါက်အနေနဲ့တော့ကျွန်တော်လုပ်ခွင့်ပေးပါဗျာ။နောက်ဆုံး။အဲ့နောက်ဆုံးမှာနင်ထောင်ချသွားနေဆိုနင်မစဉ်းစားပြန်ဘူးလား။ကျွန်တော်ဆီကဦးမို့တဲ့လမ်းကြောင်းနေတာ။စိတ်ချရပါလေ။အမစိတ်မပူပါနဲ့။အဲ့ဒီဦးမိုးတိမ်အောင်ငါမယုံတာနင့်ကိုအန်ဒီရဲ့အပေးနိုင်ဆုံးကလေအဲ့ဒီဦးမိုးတိမ်ပဲမမမမဦးမိုးတိမ်ကြောင့်ဘယ်လောက်သိလို့လဲငါဦးမိုးတိမ်ကြောင့်အကောင်မသိပါဘူးဒါမဲ့နင်မသိတဲ့ဦးမိုးတိမ်အကြောင်းနေအများကြီးရှိတယ်ငါပြောပြမယ်နင်အလုတ်သွားလုံနေတဲ့အချိန်မှာဦးမိုးတိမ်ဒီအိမ်ကိုလေးငါကမကရောက်တယ်သူကမမကိုထိကပားကြီးကပားပြောရုံပါပဲငါကြောက်တတ်တဲ့မိမမဟုတ်ဘူးစားလေသူသိတယ်တယ်နောက်ဆုံးတစ်ခေါက်လာသွားတဲ့အချိန်မှာငါ့ကိုလက်ထက်ချင်လို့တဲ့မမအဆုံးကြီးကျွန်တော်ပြောပါလားမမရဲ့ဟာ तू ကနင့်ရဲ့လှုပ်ရှင်လေပြီးတော့နင်ဒီလှုပ်တယ်လှုပ်နေလို့ငါသိမှမသိတာကျွန်တော်မလှုပ်တော့ဘူးမမဒီတစ်ခါပြီးရင်ကျွန်တော်မလှုပ်တော့ဘူး
မမတသက်အလုံးစိတ်ချမ်းသာစေအောင်လေကျွန်တော်ခင်ဗျာဟောမော်ရေနင်ခုနကဒီတခါလေးတော့ခွင့်ပြုပါကွာအလုံးဝစီစဉ်ထားပြီးသားဖြစ်နေပြီပါရေတတလုံးစိတ်ချမ်းသာနဲ့ကိစ္စစီအဒီတခါတော့စိတ်ဆင်းရဲခံလိုက်တယ်အမေနဲ့ကတိတည်ဝစီတော့စိတ်မပူနဲ့တော့ဒီကနှင်းရက်ပဲကြာစိတ်မပူနဲ့ဆိုရင်လည်းငါစိတ်ပူနေရမှာပဲလမ်းမှာဆဆရံရူးဆိုင်သွားတော့လူထက်တာမို့ရှိရဘာမှမရှိဘူးသလားဟောလေကိုရှိတဲ့တဲ့ဟာနေခုံအုံးမဲ့ချင်းသေးတကောင်ထဲအနောက်ကနေအလစ်ဝင်ဆွဲမဲ့ဝန်ပလီတကောင်ကပို့ပြီးအန်နေရရှိတယ်ဆိုတော့နေမြင့်မြတ်ထားတော့ဟုတ်နေမမေ့နဲ့တော့ဟုတ်ကဲ့လမ်းမှာဖျားစာလေးရက်သွားတော့ဟုတ်မမမေ့နဲ့တော့ဟုတ်အမေဆရာကြီးပစ္စည်းတွေကြော်သွားလို့ဆရာကြီးပစ္စည်းတွေတော့မကဘူးတရုတ်ကုန်တယ်ဆရာပတ်စံတွေပါမအောင်ဒီနေ့သူကျမစီပြန်ရောင်းလာရင်သူယူသွားတာကြီးအကုန်လုံးကျမပြန်လာပေးမယ်သူဒီလိုပြန်လာလို့ရမှာမဟုတ်ဘူးဘာဖြစ်လို့လဲဆရာကြီးကသူ့ကိုမိထားပြီလေအဲ့ဒီကိစ္စကိုဖြေရှင်းဖို့အတွက်အဲ့ဒီကမက်ကင်လေးကိုခေါ်ခိုင်းလိုက်တယ်ရဲတိုင်မို့တော့မစင်းသားနဲ့နော်လောင်းတော့ပြန်ရမှာမက်ကင်လေးလိုက်ခဲ့
ကျွန်တော်ကျန်တာကျွန်တော်လည်းတတ်တော့မှာတတ်တော့မှာကျွန်တော်တတ်တော့မှာမင်းဟဲ့အရင်ထင်သေးတာဟုတ်ဟမ်ငါရမက်တစ်ခုတည်းအတွက်မင်းခန္ဓာကိုယ်အသုံးချမဲ့အောက်တန်းစားမဟုတ်ဘူးကွာကျွန်တော်ကျွန်တော်ဘာလုပ်ပြရလဲကျွန်တော်မောင်လေးတည်းဆိုကျွန်တော်ဘာမှမဆိုလုပ်ပြနေတယ် ငါစီးပွားရေးသမားဆိုတော့အပေးယူတော့ဆန်ကျင်ဆန်လိမ့်မယ်ရက်ဆက်ချင်လဲရက်ဆက်လိမ့်မယ်ဒါပေမဲ့မင်းနဲ့ပတ်သက်ရင်ငါအတင်းနဲ့လုံးဝလူပါတယ်ဟုတ်လားဟမ်မလာဘူး နင်းစီကိုနောက်ဆုံးလာတော့ကဒီပစ္စည်းလေးပေးရင်ပြောခဲ့တဲ့စကားကိုမင်းမမေ့သေးဘူးထင်တယ်ဒီမောင်ကြီးအသက်အတွက်ဒါပေးယူပေါ့ ကိုထိလက်ရောက်စော်ကားခဲ့တဲ့တိမ်ကြီးမောင်လေးကိုဦးမိုးတိန်ဆိုရင်သူရုပ်သက်ပြောင်းတော့အပြီးပြင်တိမ်ကြီးသူရုပ်မှန်တာလူရန်ကားတိမ်ကြီးမမမခံစားခဲ့ရတယ်ပြန်ခံစားစီရမယ် ဖြစ်နေတဲ့ကွာတပြားနဲ့ပြားတော့ရှို့လိုက်ပါကွာနော်ရနော်ရလူစက်တကယ်ကြီးကွာတေးရင်သိရတော့ပါစေကွာငါဒီစေပြားတွေကဘာတော့မှမတုံးတော့ဘူးကွာငါထုတ်ပေါက်အတူမှန်သိရနေမှာဒါတွေကိုတုံးခဲ့လို့ဒီစိတ်ကိုပြောင်းလဲစေတဲ့စေဝါတွေကငါတုံးခဲ့လို့ငါပဲသိခဲ့ရတာငါကလည်းလူနောင်ရရတယ်ကွာ
အဖေရင်းနာမှာငါသာသိရင်ဘာလို့ရှိနေကဲမယ်ဆိုရင်အဖေကုလို့တေးမှာမဟုတ်ဘူးအဖေကုလို့တေးရတာခင်လေးဆိုရင်မိမလက်စားချေလို့တေးရတာလို့ငါထင်တယ်ကွာနေမိမတော့လို့ထင်တာလားမိမတော့လို့ထင်တာလဲအော်မောဆိုရကဒီအိမ်ကိုတော့နေဦးမိမမိမဟာအေးရလေဘလို့လက်ရှိတဲ့လမ်းမောင်းရောက်တာအစိမ့်အစ်တလေးရတယ်ဘင်းများစိတ်ဝင်စားပို့တာပြီးမယ်လေကပ္ပာကြီးကချင်းချင်းလေးပါမင်းဖေရမင်းကိုစိတ်ကူမင်းကဒီတိုက်မှာခွေတော့မှာဘာလို့လဲစောက်ပါလားငါဒီမှာရှိနေတာကိုမင်းအဖေကိုပြန်ပြောရင်ဘယ်မှာတတ်မှာလဲကျမဘယ်နည်းအတိအကျနိုင်လဲမတော်မဖြစ်တော်လိုက်ရဆွေမျိုးအရှိဘယ်လိုလဲကိုဖေဘာဆွေမျိုးမှမတော်ဘူးကြောက်ဒီကောင်လည်းမင်းတို့တို့တို့တက်ကောင်အေးငါပြည့်တယ်အကျည်သေးတယ်ဒီကောင်အောင်ရင်ရှာယူရလေဘာဖြစ်လို့ဟာမင်းကဒီလိုလှုပ်ရွေးနေလှုပ်ပြီးတော့ငါဖေအိမ်မှာနေနေတယ်အာမင်းကဖေတိတ်ကောင်ချာနေတာဟာဒီနေမြတ်ပြီးတော့ကောခေါင်းစိရကလေးဖြန်ယူနေတာမင်းပဲဟာမင်းမစားကိုပိတ်စရာဘယ်ဟာဒီဒီလူပေါင်းဒီနေမြတ်မြို့မြတ်တော့ဘုံဆိုတာမင်းနားလေလားမြို့မြတ်တော့ဘောင်းအဲ့ဒီမြို့မြတ်တော့ဘုံဆိုတဲ့အစီကုန်ကြီးကိုသွက်ဖဲလိုက်မင်းဘုရားဂိုင်စတာFather! Father! Huh? Never take off! Bye! Yes, I'm a young man! Ah, come on, you're in the room, eh? Yeah. Here, a video of a CIA. Not a photo, let's go. Me, I'm a man. What are you doing, man? Help me, you!မယောင်ပါနဲ့မင်းနဲ့ရောဘာတော်လဲဆိုတာဒီကြောကြီးလာတော့ခဲမင်းဆင်းရရနေလားဟဲ့ဟဲ့ဟာမင်းလဲရောညမမင်းတို့လဲဟဲ့လဲရောနင်းမင်းရဲ့ဘေးကနေကွဲဒီမှာဘာဖြစ်လို့ဖြစ်ဖြစ်ရလဲဘာဖြစ်လို့လဲဗျာအောင်မပြောသလိုအဖေဝေးမိအဲ့ဒါကိုကျွန်တော်ဘာဖြစ်လို့မသိခဲ့တာလဲဗျာဖခင်တယောက်အနေနဲ့ငါသားကိုမျက်စိအောက်မှာပဲရှိစေချင်တယ်ကွာသားဘဲမှမတော်ပါဘူးအဖေစကားလမ်းကြောင်းနဲ့ရှောက်ကြွေးနေတယ်အဖေကျွန်တော်မေးတာကိုဖြေပါဗျာဟောတယ်ဒီချိုးလိုက်ကွာကောင်းလေးပါလေးရှော်ပြီးဒီရေတော့ဖိတ်တယ်ဘယ်ကျွန်တော်မေးတာဝဖြစ်အဲ့ရလို့ရင်မင်းအိမ်ပြန်လာတဲ့အတွက်တအားဖေးဆိုင်ကအစ်စ်စစ်ဖြစ်ဖေးကျွန်တော်လိုချင်တာဆိုင်ကမဟုတ်ဘူးကျွန်တော်သိချင်တာအဲ့ဒီအဖြစ်ဖေးတားတွယ်ဟာလီဒေးဗစ်ဆန်အစ်စ်စစ်ဖြစ်ချင်တာဖေးတားမေးနေတော့တကယ်မဖြစ်ဘူးလားဖေးကျွန်တော်မေးတာမဖြစ်ဘူးလို့ကျွန်တော်ဒီရင်ရသွားလို့ပြီ။ဘယ်လိုလုပ်ရလဲ။ကျွန်တော်အောင်ဖို့ဆိုရက်ကတတ်ချင်နေပြီ။
မောခုပဲ။အဘောင်းနာပိတတာနာပြောက်ဘင်းကုန်ပဲဘူးရဲ့စေဝါရောင်းတဲ့လူကြီးခင်လေးကသူ့မောင်အောင်မောင်ဆက်လိုက်တော့တောက်တက်တူတူတရားဆိုပြီးရေစကောင်းပေါ်တက်အဖေတို့တို့ခေါ်စစ်ကြရဲပြောမရောရင်တော့လေမရှာတာဘောကွာဒါရောရင်မဘင်းကပြောလေစင်ပြတပြားတော့တွေ့ရကြပြည့်တဲ့တိတ်မကြောက်ဘူးကွာအောင်မော်လီတိုင်းပဲအောင်မော်လို့လည်းရောစိတ်ထွက်ကြမ်းမှန်းပြေခဲ့တာလေနောက်ပြီးကအောင်မော်လို့စလိုက်မတောက်တဲ့လူကြီးလိုကောင်းမျိုးမျက်နှာပုံလူတယောက်ကနေချင်းညာချင်းဘင်းစားတယောက်ဖြစ်နေလမ်းပြီးတော့ပြင်ခဲ့တာလေဟဲ့ဒီအားလုံးကခင်လေးဆိုရမိမလောက်တာလို့အင်းဒီကခွန်ဝေးနားပါနားပါပါတတ်တယ်မနစ်ပြီးတော့ငါမင်းရဲ့ခံစားချက်နားလဲပါတယ်ကွာငါပဲဒီတော့ဘယ်နည်းဆုံးဆုံးလို့တော့နောက်ပြောလေမင်းနဲ့ငါ့မှာပြရငါကစိုးရိမ်ပြပနေမှာလေ။ငါတော့မခံနိုင်ဘူး။ကိုကြီးကိုကြီးကစည်းစကားကြားလေ။စင်နဲ့ရောင်းလာတာပဲကိုကြီးရဲ့။ကိုကြီးလုံနေလို့ကြိုးစင်နဲ့ရိတ်မိရဲ့ကိုကြီး။ကိုကြီးလုံနေလို့ကြိုးစင်နဲ့လုံးဝမကြိုက်ဘူး။မပြောရတဲ့အချင်းကြိုးစားတယ်။ပြောဒီကစီလို့လေ။တော်တယ်မင်းကလည်းမတော်မှန်းဘူး။ပါလေဒီမိဟဆာပြောကောင်းရကောင်းလို့အလုပ်တစ်ခုကိုမဆုံးဘူးကွာဒီကတော့ဘာလဲဒီကမင်းနဲ့ဘာလို့မလေးကမွေးလာမယ်သူ့လေးတွေဒီမှာလေးတွေအခြားတယောက်ကမင်းတို့ရဲ့ဦးလေးကမူရစေပါရောင်းတဲ့လူစေတုံးဆွဲတဲ့လူဆိုပြီးတော့ပြောတော့မခံနိုင်ဘူးကွာနောက်ပြီးတော့လေမင်းနဲ့ဖန်ကြီးမှာဒီလိုအမြန်ဆုံးလက်ဆက်စီခြင်းနဲ့ကွာ။ဘယ်ဘယ်ဘာနဲ့စင်မဲ့လက်ဆက်ခြင်းမှာလဲကွာ။ဘာနဲ့ခုချိန်လေးကမဟုတ်တာတင်လေလေးရဲ့ချိန်ကြီးပြီ။ပြီးတော့နောက်မှာဘာပိုင်ဆိုင်မှုမှမရှိရဲ့ဘူး။ဘာတကောင်ကျွတ်နေကွာ။တကောင်ကျွတ်မပါဘူးတင်လေ။သုံးဆောင်ကျွတ်စင်မဲ့ကိုရရှိရဲ့လေဟုတ်တယ်ဟာသုံးကောင်ကျွတ်နေကျွတ်မိသားစုလေးဖြစ်အောင်မင်းတို့အမြန်ဆုံးလက်ထက်ကြဒါကျွတ်အကိုရဲ့အမိန်တော့ဟာငါလေးလက်ပေးခင်လေးကျွန်တော်တွေ့ကျင်နေဆိုတာဘာကိစ္စလဲ။ဦးမိုးတည်းရဲ့ဖောက်တယ်လေးစင်းကိုရှင်မသိချင်ဘူးလား။တိုနီပန်စင်းလေးကိုကနန်းနေခုံဝင်လာမဲ့ကိစ္စစိတ်ဝင်စားလား။ပူစုနေလေ ဦးမိုးတည်းရဲ့ဆေးပြားဖော်မြူလာပေးမယ်ဆိုရင်ဟာ Welcome boy ကျွန်တော်ဦးမိုးတိန်ကိုမရှင်နိုင်ခဲ့တာအဲ့ဒီပုံမှာကြောင့်ဒါပေမဲ့ရှင်လိုချင်တာတွေရဖို့အတွက်ပေးအကျိုးတော့ရှိတယ်နော်သဘောပေါက်ပါလေမက်ခင်ကြီးပါလိုချင်တာဦးမိုးတိန်ရဲ့ပါတိန်ရဲ့ဒုက္ခိတဖြစ်အောင်လုတ်ပြရဒါမှမဟုတ်ရင်အမှောင့်ကျပြီးတော့ဆေးပြားလုပ်လိုက်တိုနီဘဝမှာအလွယ်ဆုံးအလုပ်ကလူတက်တာပတ်လိုက်ရပေးသွားမှာပေါ့ကျမခံစားရတယ်လို့မျိုးပဲ
သူ့ကိုခံစားစေချင်တာစိတ်ဆင်းရဲကိုဆင်းရဲနဲ့တော့ကောင်းရှင်လက်လက်ခံစားနေတာဘူးသူတော့ပဲနှလုံးကိုကြစားစေပဲ့ကြည့်ကြတယ်ဖြစ်နေတယ်ဖြစ်စေချင်တယ်သူချစ်ရတဲ့သူအတွက်သူကိုယ်တိုင်ဆုံးဖြတ်ပေးရမယ်အမိထားမယ်ရောက်ဖို့ပြီးတော့ကျမတို့ပါဘာကိခင်ဗျာလှတဲ့လောက်တော်တော်ရစ်စက်တဲ့ပေးပါလေပိုရီပြောနေပါတယ်အဲ့ဒီအပေးကြီးကိုလုံးမလုံးပဲကျမတို့ပြေးပါစီးပြားဖော်မြူလာနဲ့ဟုတ်တယ်ရေစင်းတူနီစီပို့မခင်လေးဖြစ်ကျင်တာလေးအားလုံးဖြစ်သွားပြီလို့မှတ်လိုက်ပါဟုတ်လားဆက်စစ်မှဆက်စစ်မောင်တိန်မျိုးရှာမိမအပေါင်းကိုကြည်ဆောင်၍ဤမိမတယောက်တည်းနှင့်အတက်ထက်ဆုံးပေါင်းတင်လျက်နာမှုတာမှုချစ်ခင်ခြင်းအားပေးခြင်းခံ့ညာခြင်းကြည်ညိုခြင်းများနှင့်ဘုရားသခင်တရားတော်အတိုင်းတန်ရှင်းစွာအိမ်ထောင်ပြုရန်တဘောထား၍လက်ထက်မရအဖြစ်ဖြင့်ဆုံးဖက်လိုပါ၏လောဆုံးဖက်လိုပါမှဇင်တွင်အခြားယောက်ျားအပေါင်းကိုကြည်ဆောင်၍ဤယောက်ျားတယောက်တည်းနှင့်အတက်ထက်ဆုံးပေါင်းတင်လျက်နာမှုတာမှု၌နားထောင်ခြင်းပြုစုခြင်းချစ်ခင်ခြင်းယိုတည်ခြင်းကြည်ရှုခြင်းများနှင့်ဘုရားသခင်တရားတော်အတိုင်းတန်ရှင်းစွာအိမ်ထောင်ပြုရန်တဘောထား၍လက်ထပ်လင်အဖြစ်ဖြင့်ဆုံးဖက်လိုပါ၏လောဆုံးဖက်လိုပါသားစုတို့ကရသွားပြီပေါ့ကောင်းလိုက်တာကောင်းလိုက်တာလူဆိုတာမျိုးကနှောင်ကျိုးတွေများလာရှုံးဖို့ပိုသေးချလာလေပဲတိမ်ညိုရင်မခင်လေးအတွက်တည်င်းကောင်းတစ်ပုတ်ယူလာရလို့ဂျိုနီကိုကိုကောင်းဒါမဲ့မခင်လေးကိုကြည့်ရတဲ့ကြောင့်အာမရဘာဖြစ်လို့ဘာဖြစ်လို့လဲဆိုတော့မခင်ကြီးကလက်စားချေမယ်လို့လည်းပြောတယ်ဒါပေမဲ့လှုပ်ရှားမှုမရှိဘူးရန်ကုန်ညင်ကြီးတကယ်တမ်းဆိုတော့လက်စားချေတယ်ဆိုတာသွေးပူလုံးလှုပ်ရင်ပိုကောင်းနိုင်မယ်လို့တူနေတယ်ရှင့်မှာအဲ့လိုအတွေးခေါ်မျိုးရှိနေလို့
ကျင်ဦးမိုးတေကိုဘတော့မှမကြော်နိုင်ဘူးကျမရဲ့နေတဲ့ချင်းမုံနိုင်ကြခံနေတဲ့သွားတဲ့ပင်လေပင်နေတဲ့ချင်းသွေးပူတော့လုံးလုံးလွှဲတတ်သွေးအိမ်မှာပိုပြီးရက်ဆက်လို့ကောင်းတာမက်ခင်လေးရဲ့နေတဲ့ချင်းပုံတိုင်းရှင်ကိုရှင်ယူတော့ဒီကောင်ရာကျွန်တော်မက်ခင်လေးတိန်ညိုဆိုတဲ့ကောင်ကိုကြောက်သွားနေချင်တယ် sorryငင်သက်စွာဆောင်ဆိုင်ခြင်းနဲ့တိတ်ဆိတ်စွာကြောက်ရွံ့ခြင်းပြင်းမှန်းကြည့်ရင်တော့တူကောင်းတူလိမ့်မယ်ဒါလို့တုံ့ပြန်တော့တူမှာဟုတ်ပုံပါပြီဟုတ်မခင်လေးမုံတိုင်းစင်လေးချင်းကြဒီလိုချင်းတို့နေကြအားလုံးစင်သိမကြခင်မှာမုံတိုင်းခေါ်တဲ့တခုရင်ကြမှာThank you.
แม่มีไม่ซ้อมมาพาไม่ซ้อมมาตาตะมิเลยดีเกษามาจู่มาเจ้ามันป้าอู้สรแล้วดีหน้ามาชื่อได้ดูดิอาลงแล้วเนี่ยอาลงแล้วตึ่งเลยฮะล่ะถ้าสวยงาแลเปี้ยงเนี่ยมามินี่สั่นแกวนตั้งไล่ตาบ่หึซึ้งซะจิบ่พอดีกับบล็อกแดนเลยสรนี่ติบ่ได้เนาะเค้าเนี่ยหยอเจี๋ยหลูจินน่ะฮะถ้าบ่นี่แหละฮอดดูยังกะหมดด้วยงาหยอเจี๋ยมาจีนน่ะมาติมาครับหยอเจี๋ยหลูจินน่ะสรุปคุณน่ะแฟตว่าได้ตองสิอ่ะไล่ดาวเลยครับติมาติญนี่ไอ้หมออ่ะซินตัวได้เฉยๆอ่ะงาละซ้าฉิ่มเลยโหลပြောด่าနေအစင်းနဲ့စောင့်နေမယ်လို့ပြောသွားတယ်လေ။ဟမ်။နေအခုစင်းနဲ့ဖြစ်ပြီလား။ဖြစ်ပြီလား။ခင်ဗျကြောက်ပြီစီးစင်ကြီးအခုလုံးရှာပြီလေ။ခင်ဗျအဲ့ဒါတော့မကျင်နဲ့နိုင်သေးဘူးလား။ဟမ်။ငါလို့ကျင်တာအဲ့ဒီစီးစင်နေမဟုတ်ဘူး။အဲ့ဒါနေမဟုတ်ဘူး။အဲ့ဒါလေ။ဩော်在什么干嘛？哦，ရှင်ရှင်တိတ်ကောင်းမှာတော့မှာလေအမကြီးနဲ့တော့မင်းကိုလည်းကျင်းနေစေချင်လောကကလက်စားချေခြင်းထက်ပိုပြီးချုံမြင့်အရာရှိမှတည်းရိုင်းဆိုင်ကောက်ချစ်တဲ့လူတွေအသိမျိုးဆိုဥစ္စာလက်စားချေခြင်းအသက်တစ်ချောင်းအတွက်အသက်တစ်ချောင်းပြန်အယောပေးရတယ်။ဟမ်မူရာဘီကိုဒတ်ဥပဒေ။အယောပြန်တောင်းလို့မသိအောင်မပြောင်းအောင်သိနေတယ်။ဒါကတော့ကြီးကျယ်မဖြစ်တာပေါ့။အဲ့ဒီမိန်းမတမင်ရောက်တာ။တော်ပြိုကြည့်ရဲ့မိန်းမ။ရောက်ပါရဲ့။ဘေးပြောပုံရဆိုမင်းဝေခံတဲ့ကောင်ဟိုတိုနီဆိုတဲ့အယူပဲဖြစ်နေမယ်။ဟေးအဲ့ကောင်ကဟိုမင်းပါကငါကိုယ်တိုင်ရှင်းမယ်ကွာ။ထားလိုက်ပါတော့တကယ်ကြီး။ငါအပြစ်ငါခံရတယ်လို့ပဲသဘောထားလိုက်ပါ။အရင်တော့ငါဖေ့ကိုနာကြီးရဲ့စိတ်။ဘူးရဲ့စေးကြောင့်ဘူးမမှန်မနဲ့စိတ်တွေနဲ့ယောက်ျားမဆန်တဲ့လုပ်ရက်တွေမှာတုတ်ခဲ့တယ်။ဒီအဲ့စိတ်တွေကြောင့်ပဲကောင်တော့တံပြန်ခတ်တယ်ဆိုတော့ဟာအဲ့လိုဒီလုတ်เสียလာကွာမတော်လို့လူတွေဝိုင်းဘယ်လိုလုပ်မလဲငါဘက်ကမှားတာလေကွာငါသူ့ကားကိုသွားတိုက်တာလေအဲ့တော့အပြစ်ရှိရဲ့သူကငါပဲပေါ့ကွာဒါမဲ့အဲ့မိမအနာကြီးစိတ်နဲ့တမီးလည်းကအကွက်ချပြီးစိတ်စင်တာအဲ့ဒါငါတို့ပဲသိကြတယ်စင်တယ်စိတ်ဆိုတာလူတိုင်းမြင်နိုင်တဲ့အရာမှမဟုတ်တာရပမင်းစိုက်ကဲကဲဒီဆွဲတဲ့လူကမလုံနဲ့တော့မင်းတို့အသက်အန္တရာယ်အရင်နီးတယ်ကွာမင်းအလုတ်တစ်ခုခုကိုပြောင်းလို့တော့နော်ကိုရဲတင်ညို့အလုံးလောက်ခံပါလေဒီချိန်မှာတင်ညို့နတ်နေနေပါစေကိုရဲအလုတ်လုတ်စေခြင်းလို့ပြောနေတာမဟုတ်ဘူးအော်အလုတ်မရှိတဲ့အခါကျရင်တောင်တွေးမြောက်တွေးနဲ့စိတ်ထင်ရရှောက်လုံနေမှာဆိုလို့ကိုရဲပြောနေရတာမမင်းစေတနာကိုနားလဲပါတယ်တကယ်ချင်းအားဒါပေမဲ့အရှင်တော့ထိန်ညိုလို့သွေးစုပြီးပောက်ခွဲရတဲ့တင်ညိုမဟုတ်ဘူးအားလုံးကထိန်ပြီးပါပဲကွာကောင်းတယ်ကောင်းတယ်တင်ဤနှလုံးသားကို
အပြင်းထန်ဆုံးနာကျင်စေနိုင်သောအရာသည်သင်ဤဒေါသဖြစ်သည်လို့စဉ်သက်ဆိုင်မှာဖတ်ဘူးတင်ညွာလူရိုးလူအေးလူတော်တယောက်ဖြစ်အောင်ကြိုးစားစဉ်သက်ကတင်ညွာကိုရှင်းခေါ်စရာမရှာချင်ဘူးစဉ်သက်နင်ပြောလိုက်တာငါဘယ်လောက်ထိနှိမ့်ချသွားရဲဆိုတော့နင်စဉ်းစားမိရဲ့စင်းတော့အဲ့လိုရည်ရွယ်ပြီးပြောတာမဟုတ်ပါဘူးတင်ညိုရဲ့ဘလို့နီးနေပဲဖြစ်ဖြစ်ငါအလုပ်တစ်ခုခုကိုမဖြစ်ဖြစ်အောင်လုပ်မယ没嘛的啊爸没事的地里不能不能能妈的妈用嘛那就是现在去吧哦听到吗你要走这就是工作就会讲了我捉三年捉三年啊我真有耶加油啊你看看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 你
ကိစ္စလည်းကွာတက်တင်မပြနိုင်တာလွယ်လို့ဒီမိမရဲ့လက်ချက်ဆိုရှင်းနေတာပဲဟိုရောက်ဖောက်ရောညီမလေးရောအခုချိန်မှာဘဲမှမသွားနဲ့ဒီမှာအေးစိနေငါခရီးကပြန်လာတော့မှဘာလုပ်ရမလဲဆိုတော့တခုခုစဉ်းစားတာပေါ့ကွာနော်ဒီမိမအဲ့လောက်ထိညှိုးကြည့်လိုက်မယ်လို့ငါမထင်ရဘူးသူအခုငါတို့ပြန်လုံနေတာတွေကငါတို့ပိုင်းရိုက်ခဲ့တာတခုခဲနဲ့ဆိုရင်တော့ကြည်စင်းပါမကျင်းတော့လားအေးဖြစ်နိုင်တယ်ရောက်ပါဟိုမင်းဖေကကွာသူ့ပုံမှာတခုမှမဆော်ကားအနိုင်ကျင့်ခဲ့တော်ပြီငင်းမင်းဘာမှဆက်မပြောနဲ့ငါအဖေလည်းတည်သွားပြီအဖေကရက်ဆက်တဲ့လူတယောက်ဖြစ်ချင်းဖြစ်လိမ့်မယ်အဖေအဲ့လောက်ကြီးအောက်တန်းချပြီးရုံမာတဲ့လူတယောက်မဟုတ်ဘူးဆိုတော့ငါယုံကြည်တယ်အဲ့ဒါကိုလည်းငါတည်တဲ့အထိယုံကြည်သွားတာဒါပေမဲ့ဒီမိမငါဖေကိုရုံမာတဲ့လူတယောက်လို့သူ့ပါဇက်ကထက်ခါတလဲလဲအမြင်ဆွဆွဲတယ်။ဒါမဲ့အဖေဘလောက်ထိရုံမာတယ်ဘလို့ရုံမာတယ်ဆိုတော့မိကုံမျိုးမင်းကောထက်မမင်းနဲ့ကွာ။အဲ့ဒါအဖေနဲ့အဲ့ဒီဘီမာချာမှာရှိတယ်ပတ်သက်ပဲဒုက္ခပဲဒီအမျိုးတကာမတော်မှုတွေကစိတ်ခံစားမှုမထိန်ချုပ်နိုင်တင်ယူရှုံးရလိမ့်မယ်ပြင်လို့တင်ယူရှုံးနေစိမရှုံးနေလို့ဆောရီပါဆောကိုဖေးကြောင့်စဉ်းစားလိုက်တိုင်းစိတ်ထဲမှာနာကျင်လုံးလုံးပါဆောရီဆိုင်ဖြိုပေးတဲ့အတွက်အာရီတို့၃ယောက်ကိုကျွန်တော်ကျင့်တ်အောင်ပေးပြီးသွားပြီ။တိန်ညို့မိမကဘာရော်ကြီးမှမရရင်နေပြစီတဲ့။အမှုကိုကြေးအေးပေးလိုက်မယ်တဲ့။ထူးဆန်းလိုက်တာနော်။တိန်ညို့ဆိုတဲ့ကောင်ကဒီလိုစိတ်ဓာတ်မျိုးမှမဟုတ်တာ။ကျွန်တော်အထင်ပြောရရင်တော့သူတို့တရားရင်ဆိုင်မှုပတ်စံမရှိလို့ဖြစ်လိမ့်မယ်။ဘာပဲဖြစ်ဖြစ်လေ။ကျမကတော့ကျမလှုပ်ဆရာရှာတွေအကုန်လုံးတဆင်ချင်းဆက်လှုပ်ရမှာပဲတိတ်တေကြတာပေါ့အဲ့တော့မခင်လေးကဘာဆက်လှုပ်မယ်လို့စိတ်ကူးထားတယ်လူဘဝမှာဒုက္ခသုံးမျိုးရှိတယ်အဲ့ဒါစာဝတ်နဲ့ရေးပဲအဲ့တော့လူဆိုတာမျိုးကဘလောက်ပဲဒုက္ခရောက်နေနေဘလောက်ပဲငတ်နေနေဘလောက်ပဲစိတ်သောကဖြစ်နေနေကြောချစရာနေရာလေးတစ်ခုရှိရင်ခနာလေးတော့အိပ်ပျော်သွားတတ်ကြတာပဲ။တိန်ညိုဆိုတဲ့ကောင်ဒုက္ခတောထဲမှာကြောချစရာနေရာတနေရာတော့ရှိစရာအလုံးလုံးနဲ့လို့ဆိုလို့ရတယ်။ဆံမြုပ်နိုင်နေတာ
ဘာလို့မလဲဒီစီအရမ်းစနေကဟုတ်တယ်ဘယ်လိုမှရှင်ရနေရကြတော့ဒီမှာပြင်းနေတာလေပြီးတော့ကိုကိုကိုနေယူရမဝင်လို့ခံစားရတယ်အဲ့လိုတင်ရဲ့အတွင်ဒီပါနေတင်လို့လေတင်ရောဒုတိယကြော်လေးလေးဒုတိယကြော်လေးဆိုတာနောက်ဆုံးအချိန်ထိဘဝမှာရှောင်းမပေးရဘူးလေ ကောင်းပါရှင်ပါလေကျွန်တော်ကိုယ်ရင်မင်းပြန်လာလို့ရှင်ကိုလိုချွတ်မိတာဆိုပြီးအတိုက်ကြောင်းကြပါလေ။အော်ပြီးတော့ဘဝဆိုရင်ဘိုးရင်မှာတူတူကုခတ်ကြပါလေ။အဲ့ကောင်းပြီ။ဒုက္ခဆိုရင်ဒီပြစ်ခဲလား။ချက်လေးတော့ငါတကူတကတက်နေလည်းကုခတ်ကြပါလေ။ ဆင်းရဲတော့တော့ပြည့်ဘူးကွာဆင်းရရောရဲရဲစစ်လာစစ်လာတော့အကုန်ရှောက်ကုန်တယ်ငါကူသွားတယ်လမ်းကြောင်းမှာရဲရဲချေချင်းရှောက်နေတော့ငါတော်ရရနေသွားတာတော်ရရောက်တော့လူသုံးယောက်ငါ့ကိုတတ်ဖို့ကြိုးစားတယ်စီကိုလူကိုကြိုးစားတယ်လေအဲ့တော့ဘယ်ကောင်ကလေဘယ်ဘွဲကောင်ကလေကွာအဲ့တော့ငါမသိဘူးကွာဒီကောင်လေးကလော့ပြီးနေ ကြောက်တဲ့ချော်ချပြီးတော့အပေါင်းနောက်ဆူတာပဲကွာပြောအာမင်းစီကပစ္စည်းတွေဒီကောင်နဲ့စပါမလားပစ္စည်းပါလို့အရတော့တူနေရငါ့ကိုတတ်မှာပါကွာအဲမင်းရဲ့ပစ္စည်းတွေဘာမှဖတ်ထားခဲ့ဘူးကွာမင်းတို့မြင်ရတယ်ကျူးနေတာထဲယူတော်ထဲမှာငါတိတာပေါက်ခဲ့တယ် ကမ္ဘာမင်းနောက်ကိုဒီလောက်နေဆက်မလုပ်နဲ့တော့ကွာမင်းနေကောင်းတာနဲ့ငါတို့နေရာတစ်ခုကိုပြောင်းမယ်ပြီးငါတို့ဘဝလေးကိုရိုးရိုးသားသားဖျက်ဆီးကြမှာကွာငါတို့လူကောင်းနေဖြစ်အောင်စူးစမ်းကြမှာကွာနော်ဘာဖြစ်လဲစူးစမ်းတွေ့ရမှာပေါ့တော့ကွာမလွယ်လဲစူးစမ်းမှာပဲကွာစင်တယ်အခုလိုမျက်ရည်ထက်ကြတဲ့ကိစ္စမျိုးမဖြစ်အောင် ไม่ได้มาเนี่ยดูกล้องชิบูโจ้ซ่ามั้ยวะไอ้หลอกกันเนี่ยดูนี่กูไม่ใช่หรอกอะไรเนี่ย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  တိန်ညို့သူ့အဖေနောက်လိုက်ခိုင်းတော့လာမယ်
သူမသိခင်ပါမမတို့မှာလို့ခံစားခဲ့ရတဲ့ဒုက္ခတွေကသူကိုယ်တိုင်ခံစားရတော့မှာကိုရဲ့ချင်းနေရယ်တော်တော်ဆွဲတိတ်ညိုရယ်ဖျားလည်းခုလည်းမကြသေးဘူးဆိုစင်တယ်ဘာစားလို့ကြမလဲညနေကြီးစောင့်ကြည့်လို့မှဖျားမကြရင်စေးုံတယုံမရှိတော့ရပါတကယ်လို့ရဲရမသိငါလို့စစ်တော့လဲအကုန်ပေါ်ပြီးဖန်ခံရုံမရှိတော့မမေရေစင်းသွဲစင်းသွဲတို့ချာတို့ခင်ဗျာထိုင်ပါဦးမထိုင်တော့ဘူးကွယ်ဘာကိစ္စရှိလို့လဲရှင်ပြောရမှာတော့အာနာပါတယ်ညီမလေးရေဟုတ်ညီမလေးတို့လေဒီအိမ်မှာစက်မငားနိုင်လေကြောင်းလာပြောတာဒုက္ခပါပဲကိုကြီးကလည်းညီမကောင်းဖြစ်နေတယ်ကျမတို့တို့ဆယ်မှာဖြစ်နေကိုပြောတာမှာအဲ့တော့ဒီအချိန်ကြာကြာမပေးနိုင်တော့အားနာတော့ပေါ့ညီမလေး။ဟိုဝယ်လက်ကလေးဟိုကားလာပေါက်စီတဲ့ဒီအိမ်ကိုနှက်ဆဖို့ပေးလို့အမကရောင်းချင်တာ။အမရေအဲ့ဝယ်လက်ကိုလေတော်တော်ပြပြခွင့်အောင်မေးပါလား။မရအောင်နဲ့တူပဲ။ဟိုဝယ်လက်ကလေဒီအိမ်ကိုမနေ့ပြန်မှရရမရလို့ရှိရင်တော့ဘယ်တော့မှမဝယ်တော့ဘူး။အမလည်းဈေးပူရလို့ရောင်းလိုက်ချင်တယ်ကွယ်။ညီမမကြောက်ရမှာလား။ဒါနဲ့မမရလည်းအသေးမဖြစ်နေတာလား။ကျွန်တော်တို့ကတော့အချင်းချင်းကိုခက်ခဲနေကိုဆိုတော့ဘာပြောမှမဟုတ်မသိဘူး။အော်ဒီလိုလုပ်ပါလား။ဟုတ်ဝယ်လက်ပါလာတယ်။တခါလဲညှိကြည့်ပါလား။ဆက်ဆိုလို့ရှိရင်တော့ကျွန်တော်ပြောရှိချင်တယ်။ဟိုဒီအဲဦးဝမ်းမဲ့အိမ်ကြီးရယ်ဒီညီမလေးပဲ။ဟိုညှိကြည့်ရင်ရပါလေမောင်လေးရဲ့။ကျွန်တော်ဒီနေ့ပဲဆင်းနေမယ်။ဟုတ်ဆင်းကြပါလေမောင်လေးရဲ့လေးစားပါဆင်းမလို့ထိုင်ပါဆင်းမလို့မင်းဘာထူးသေးလဲဆရာညွှန်ကြားထားတဲ့အတိုင်းအာရိပသုံးမွေးရံကမှုတာမန်မွေးရံကမှုပြည့်မတတ်မှန်ပဲချီကန်စင်းမီကိုတတိကျကျဆုံးသမ်းပေးပါမန်းစင်တွေရဲ့ဆိုင်ကိုဖျက်ဆီးဖို့အတွက်တိုနီကငွေပေးပြီးခိုင်းခဲ့လို့သိရပါတယ်တိုနီတော့စိတ်ဝင်စားဖို့ကောင်းတာပဲဟိုမန်းစင်တွေရဲ့အကူမင်းမင်းနဲ့တိုနီတို့ကပါတနာတွေမဟုတ်လားဒါဆိုရင်ဘာဖြစ်လို့အဲ့ဒီလိုလုပ်ရတာလဲဟိုဆရာမျိုးမြဲထင်မြင်ချက်လေးကိုလည်းပြောပါဒီကိစ္စမှာကျွန်တော်အဓိကမတင်ကားစရာကောင်းတဲ့လူတစ်ယောက်ရှိပါဆရာ။ तू ကတော့ဥမို့တင်ရဲ့ဇနီးမက်ခင်လေးပါ။ဒီအဖြစ်ပြက်မတိုင်ခင်မက်ခင်လေးရဲ့ကားနဲ့ဥမို့တင်ရဲ့သားတိန်ညိုးရဲ့ဆိုင်ငယ်တိုက်ခဲ့တဲ့အဖြစ်ပြက်ရှိခဲ့ပါတယ်။အဲ့ဒီတော့ကတိုနီရဲ့လူတစ်ယောက်ကမက်ခင်လေးဘက်ကနေကာကွယ်တိုက်ခတ်ခဲ့ဘူးလေလို့သိရပါတယ်။တိုနီနဲ့မက်ခင်လေးကမကြာခဏလျှို့ဝှက်စွာတွေ့ဆုံတယ်လို့ကျွန်တော်သတင်းရတာပဲ။ဒီချက်တွေကိုအခြေခံပြီးကြောက်ချက်ချရရင်တိုနီကိုအဓိကကြိုးကင်နေတာမက်ခင်လေးလို့ကျွန်တော်ထင်ပါတယ်။ဒီတိုင်းဆိုရင်မက်ခင်လေးရဲ့မောင်အောင်မောင်နဲ့မက်ခင်လေးရဲ့ခင်မောင်ဦးမိုးတိန်တို့ပုံစံတူတည်ဆုံနေတဲ့ကိစ္စဟာဆက်ဆက်နေတယ်ဆိုတော့သိကြနေပြီပေါ့ကဲဆရာမျိုးမင်းဒီမှုနှမှုရဲ့အခြေအနေကဘာများထူးခြားသေးလဲဆရာလေးဝက်စုံစမ်းခိုင်းတဲ့အတိုင်းကျွန်တော်စုံစမ်းတဲ့အခါဦးမိုးတိန်ရောအောင်မောင်ပါသေးသုံးလုံးမိသေးတာမဟုတ်ပဲလောက်ကြံခံလိုက်ရတာပါအောင်မောင်တည်ဆုံမှုအတွက်မျက်မြင်သက်သေရထားပြီပါဦးမိုးတိန်တေဆုံးမှုရဲ့မျက်မြင်သက်သေကခီးထွက်နေလို့ကျွန်တော်အများဆုံးပြန်လာခိုင်းတာပါဆရာမျိုးမင်းရဲ့လှုပ်ရှားမှုကကျေနပ်ဖို့ကောင်းပါတယ်မူရစေဝါနဲ့ပတ်သက်တဲ့လူတွေအားလုံးကိုတစုတဝေးကြီးဖမ်းနိုင်အောင်ကြိုးစားပါတိကျခိုင်လုံတဲ့သက်သေအထောက်ထားတွေအားလုံးကိုလည်းရှာတာပါလောရတာရှင်ကျွန်တော်ပြောပါကဲဆရာမျိုးမင်းသွားလိုက်ပါThank you.
င်းဘာလုပ်နေလဲဟမ်အာဒီစီကိုပစ္စည်းမရောက်ဘူးလို့အကြောင်းကြားတော့ငါမင်းကိုတက်ဆွဲသွားပြီတော့ဟာလေမင်းအခုတိုနီကိုစော်ပြီးတော့အတိုက်ကြောင်းကိုလှုပ်ဟာလာရဟမ်အဲ့ဒါကိုဆိုလိုက်ဖိမလို့တော့လေစတဲ့ကွာကောင်းအောင်သွားမယူဘူးဆိုရင်တင်ယူဟာလာကြည့်တင်ယူမင်းပြတ်သားလာတဲ့ငါဆယ်တောက်ပူပြီးပြတ်တော်နီးဘဝမှာအကျိတ်ဆုံးอ่ะသူင်းနေရခရက်တော့ဘယ်မှာလဲကြောက်ကြောက်ကောင်းတော့ပါဘာလဲမကြည့်ဘူးဒီတိုင်းနဲ့ပောင်းတော့နဲ့မင်းဘက်ကအမားယွင်းပြင်လာရင်ဒုနည်းလုံးဟုတ်တော့
ဟဲ့လူအဲ့ဒါကြောက်ရိမလားဟုတ်တယ်အဲ့ဒါတော့တင်းရောခင်ဗျားတို့ဘာလို့လိုက်ကြပြီလဲတင်းရောရှင်တို့ရောက်လိုက်ရှင်တို့ရောက်လာလိုက်လားရှင်တို့ကျမရောက်ကြတယ်ရောရှင်တို့တော့လိုက်ကြပြီလားဟဲ့လူကတင်းရောဘာလို့လိုက်ပြီလဲပြောစိတ်မကောင်းဘူးအဲ့ဒီမေးခွန်းကိုတူနီမဖြေနိုင်ငါ့ကိုမေးမယ့်အစားမခင်မျိုးမိတာပိုကောင်းတယ်နော်ရဟုတ်တယ်စတေးအောင်ပတ်ခိုင်းတယ်ပေးတာတဲ့ဆိုးတဲ့ဒုက္ခကိုခံစားဒီလိုရောက်လာမှာဘယ်လိုလဲဘယ်လိုလဲခင်ဗျာတတိရှိကျုပ်ကိုတော်ပြီပဲခင်ဗျာကျော်ပြီလေဒါလေတော့ပါလေရာစင်းရစင်းစင်းရစင်းရကျော်ပါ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 ခင်ဗျာဗျာเดี๋ยวมาเลยเดี๋ยวมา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 เดี๋
你不是给被你人拿他？没有，别别！没有，这是一点有开眼色。我记得，人都在前面，要没把拉手来看啥物事？没有对谁讲。 你是呀，别是有变路看见了。你好看那个，哎，得路，哎得路，哎得路，你俺哪见谁去了？你要就那怪人的皮个，哎，老李，你别上个白茶了，你俺不要你嘞。你裤腰里边被塞的呀？你别有毛毛的长腿的。 哎，老，你拿来他。这陈勇啊，我得去让人老毛牛。
နဲ့ဖေ။ဟောရကြဖို့နဲ့အချိန်ကြီးအခါခါရိုက်ခဲ့မှုလေ။ငါနဲ့ဖေ။ငါမောင်လေးကိုမလောက်ပါနဲ့လို့။ငါဒူးထောက်ပြီးငါတောင်းပန်ခဲ့။မောင်တိုင်ငါဘောဝငါဒီနေရာမှာလဲခဲ့ရတယ်တင်ညိုမကြည့်ရဘူး။ခင်ဗျာ။ခင်ဗျာ။ခင်ဗျာတောင်းမှလာလေ။ကျွန်တော်တကယ်တောင်းမှလာပါဗျာ။အခုကကျွန်တော်တို့တာဝါနှစ်ယောက်နဲ့ဖြစ်တဲ့ပြဿနာလေဗျာ။သူတို့နဲ့မှမဆိုင်ပဲ။သူတို့လုပ်ပြလိုက်ပါဗျာ။ကျွန်တော်တကယ်တောင်းမှလာပါဗျာ။ဘာမှမဆိုင်ဘူး။မဆိုင်ဘူး။နေဦး။ဟောရင်နေရာမှာကျိုးနေဆွဲ။ငါဒီကြဖို့နဲ့အထက်ထက်ခါခါရိုက်။နေဖေကငါ့ကိုဒုထောက်ပြီးတောင်းမှန်နေရမှာ။နော်။ငါနေဖို့တတ်ခဲ့လို့စောပါလေ။他说阿朋友看不见他了你知道不我这么傲慕说的好大姐妹了我都标给了你标给了吗你慢慢地你也爱你死卡的口粮你别让我忙了美女都比他开了哎呀我念了我忙得要放在牛蛋的特别开完了嘞你有啊都看不起来了啊你我有八一起来回家吗好不得了你自家的姑娘我忙得起来你干的这个叫你叫你忙得起来你还有忙的吗你还有忙的吗我们真的别的吗想一想别的吗အဖေပြုတ်လို့ကြတယ်များအားရအားလုံးချစ်တော်ကြိုက်တယ်ဒီပါကမကင်းလေးဆန္ဒရှိတဲ့အတိုင်းကြောက်ကြတော့လုံးပါရအားသူ့လေးကိုရောညှို့ပေးပါရမကင်းလေးချစ်တော်မှာပါရတကယ်တော့တောင်းဒီမှာငါလက်စားချေတတ်တယ်ငါမှမရက်ဆက်တာနင်ကိုယ်တိုင်ရက်ဆက်ရဘသူ့ကိုဘလို့ရက်ဆက်ရမှာလဲဆိုတာအောင်နင်ကိုယ်ရရွေးချယ်ရမှာမြေဘဝရဲ့တန်ရောစင်အရှိဆုံးလူနေရနင်တယောက်ရွေးလိုက်ပြီးနင်ကိုယ်နိုင်ဘိန်းမျိုးထော်ပြီးတတ်ရမယ်你考不了你考不了不懂
သွားစေချင်တာမဟုတ်ဘူးလေအဖဲသမုံးလေးကိုကစားစီပဲကြတာငါမြင်နေတာထားစမ်းနေအခုတည်းထားစမ်းထားစမ်းကရိုနီခရချုံမိမနဲ့ကျုပ်ရောက်ဖောက်လွတ်ပေးပါနာတို့အသေးခံပါအဲ့မင်းတို့တတ်ချင်တာမတတ်ချင်တယ်ငါလည်းမစားမင်းသူ့ကိုတတ်လိုက်လို့လေငါတို့ပါမကြည့်စမ်းဒါလိုလောကမှာတနာတာတွေကျင်နာတာတွေမေတ္တာတရားတွေဒီမင်းသူ့ကမင်းသူ့တက်ပြီးတာမင်းရောမင်းမိမရောမင်းရောက်ဖောက်တက်ပြီးဘုရားမှာကျင်းနေစုပြီးညှုပ်ပြီးလိုက်ဟိုတော့ရှင်ဒီတစ်ခါတော့အရင်တော်သွားလို့တော့ဒီစုံးတက်你我有怎么了？你没有钱，非要跟我追呢？是吗？就这样，你要受亏了。明天先生。Dani Danielo chipped that thing out of you me You're in it Six of the deep oh no You're in it Ah ma yuen en lan rue ma thoar dong ma nga pyo ke ga be na ma shi do bu ya ya pyat thong nge mi khu a mawng chein dwe ma tiao do lu a ba lo ne me tu ma twe be nyu pwe de di mo ye mo yo ro ma na pho ya ha de me lo na tiao che shao de Longa tu ya sa che Moña
Solo ni show me a twel law le mi nyeng